ပဲရီ600 900လောက်ရစ်ထားတယ်ပေါ့နော်1 by 1လောက်ပဲတုံးထားတာပြန်ရမ်းကောင်းတယ်ကျွန်တော်တော်တော်သဘောကျလေးငိမ့်နေရလဲပါပေါ့နော်လေးငိမ့်နေတဲ့ဒီလောက်ပြန်တယ်တေးရိုးကုံသွားပြီလို့ပြောလို့ရတယ်လေးမငိမ့်ဆိုလို့ရှိရင်သူအဲ့တော့ပြန်နိုင်ပေါ့နော်တေးရိုးကုံသွားပြီပေါ့ပြန်တော့မလာဘူးပေါ့နော်လိုက်ခေါ်ရတော့